မုံရွာမြို့မှာရွက်ောက်ပွဲမဲပေးနေကြတဲ့အခြေအနေတွေကိုအောင်ကိုလက်ကတင်ဆက်ပေးထားပါရရှင်လက်ရှိကျင်းပနေတဲ့2020ပြည့်နှစ်ပါတီစုံထွတ်ထွတ်ရွက်ောက်ပွဲမှာမဲပေးရတာလွတ်လပ်ပြီးပျော်ရွှင်ရတယ်လို့ပထမဆုံးအကြိမ်မဲပေးတဲ့လူငယ်တွေပါဝင်လူငယ်မဲဆန္ဒရှင်တွေကပြောဆိုလိုက်ပါတယ်ပထမဆုံးမဲပေးဘူးတာဆိုနည်းနည်းတော့အခက်ခဲတော့ပါနည်းနည်းတော့ကြောက်တာပေါ့မပေးခင်ကတော့ပေးပြီးတော့ပျော်စရာကောင်းပါလေဘလို့ပုံမှန်မျိုးကြောင့်မဲလာပေးဖြစ်တာလဲဆိုတာပြောတာပေါ့မဲပေးခြင်းတော့ဟိုအသက်မပြည့်ခင်ကနေပေးခြင်းတာလေဒါမှမဟုတ်ခုမှအသက်ပြည့်မှပေးရတော့ကြတော့ဒါမှမဟုတ်ခုမှလာပေးပြတော့လွတ်လွတ်လပ်လပ်ပါပဲရှင်ကိုယ့်ဘက်ကိုတယောက်တည်းပဲသွားပေးရရှင်မင်းလွတ်လွတ်လပ်လပ်ပေးခွင့်ရပါလေဟုတ်ကဲ့ရှုပ်ဝဲမဲပေးစနစ်ကိုထိခိုက်စေတဲ့ကိစ္စမျိုးပါတယ်များကြုံခဲ့ရတာရှိတယ်ဗျအဲ့လိုမျိုးမရှိပါဘူးရှင်ကိုဗစ်ကာလဖြစ်တဲ့အတွက်မဲယုံတွေကလည်းကျန်းမာရေးနဲ့အညီကြိုတင်ပြင်ဆင်တာတွေပြုလုပ်ထားပေမဲ့တချို့မဲယုံတွေမှာတော့လူများတာနေရာကျင်းတာစတဲ့အခက်အခဲတွေလည်းရှိလို့လူစုပြုံတာတွေလည်းရှိပါတယ်အလားရေရရောသူ့ဟာလေးနဲ့သူအကွက်ကြလေးနဲ့စီစဉ်ပေးရတယ်ဒီမှာသလို့ဒီဒါဘယ်လိုသမထားဆက်ပြီးပါဖို့ဒီမှာသူတို့ဒီလိုအပြင်းပြင်းထန်ထန်ခါရအောင်အဲ့ဒါအဲ့ဒီပုံတော့ဒီစိတ်ထဲမှာဘယ်လိုရှိလဲ။ပြောညာနေလေကအဲ့စောစောတော့၆ပေကြဆိုပြီးအကွက်လေးနဲ့ထိုင်ခဲ့ရတယ်လေ။ပြီးကြတော့ရဲတယောက်ကလာလာလာခေါ်လိုက်တဲ့ကောင်မှတခါတည်းတန်းဝင်လာကြတော့ပါတယ်မဲပေးရမှာနိုင်ငံဝန်ထမ်းတွေမတန်ဆွန်းနေလဲလာရောက်မဲပေးတာကိုတွေ့ရပါတယ်။ကိုယ်တိုင်မဲယုံလာပြီးမဲပေးရတဲ့ခန်းစားချက်ကိုလိုချင်လို့ကြိုတင်မဲမပေးခဲ့တာလို့မဲလာပေးတဲ့မတန်ဆွန်းမဲဆန္ဒရှင်တူကပြောပါတယ်။လို့ပြောမလဲကြိုတင်မဲကကျွန်တော်တည်ရဲ့6လောက်မတန်တာလည်းတည်ရဲ့ဒါပေမဲ့ကျွန်တော်ကြိုတင်မဲကိုမပေးဘူး။ကျွန်တော်ကိုယ်တိုင်ဒုက္ခခံပြီးတော့ကျွန်တော်ကိုယ်တိုင်ပေးခြင်းလို့ကျွန်တော်ကိုယ်တိုင်တက်ရောက်တာပါဗျာ။မဲယုံလုံချုံရင်းနဲ့ပတ်သက်ပြီးတော့လဲရက်ွက်အုပ်ချုပ်ရေး၊နေမြေခံရေး၊မိသက်စတဲ့ဝန်ထမ်းတွေကအတွင်းစီအပြင်စီခွဲကတာဝန်ယူပြီးလှုပ်ဆောင်ထားကြပါတယ်အဲအားလုံးပူးပေါင်းဆောင်ရွက်ပြီးတော့ကျွန်တော်တို့လုံခြုံရေးရယူနေပါတယ်အတွင်းရဲ့အပြင်ပေါ့နော်ကျွန်တော်တို့အဓိကတော့အပြင်မှာလည်းဟိုအေဂျင်ချန်လေးဖြစ်အောင်အတွင်းမှာလည်းအေဂျင်ချန်လေးဖြစ်အောင်ကျွန်တော်တို့တောင်းဆီအောင်တော့ဟိုဆောင်ရွက်နေပါတယ်လက်ရှိနေတာပြည်သူတွေအနေနဲ့လည်းရွေးကောက်ပွဲအတွေ့အကြုံတွေရှိလာလို့အမှားရွင်းနဲလာပြီးအတွေ့အကြုံကောင်းတွေရရှိလာတယ်လို့လည်းမဲယုံမှုတွေကပြောပါတယ်ဒီပြည်သူတွေရဲ့မဲပေးနိုင်စနစ်ကလည်းပို့ပြီးတော့မှအာယုံဆိုင်မှုလည်းများလာတယ်မဲပေးတဲ့နေရာမှာလည်းပို့ပြီးတော့မှဟိုခါတိုင်းလိုမဟုတ်တော့ဘဲနဲ့မဲပေးတဲ့နေရာမှာလည်းပဲကြွန်းကြွန်းချင်းချင်းနိုင်နေနေနဲ့သူတို့ဒီတစိထုတာပါညာဆိုသူတို့လှုပ်လာနိုင်တာကိုလည်းတွေ့တဲ့အတွက်ပို့အလားလာကောင်းတယ်ပေါ့မှန်မှန်ကန်ကန်နော်ပြည်သူရွေးတဲ့လူပြည်သူရွေးတဲ့ပါတီအဲ့လိုမျိုးမှန်ကန်အောင်လဲကျမတို့အတက်နိုင်ဆုံးအဲ့ဒါတော့ရာလုံးပြည့်ကျမတို့ဆောင်ရွက်ဖတာကျမကြီးကလည်းပဲကျမတို့ညွှန်ကြားချက်အတိုင်းလုပ်ပေးတာရွေးကောက်ပွဲကနိုင်ငံရေးပါတီတွေကြားပြိုင်ဆိုင်မှုပြင်းထန်တဲ့ရွေးကောက်ပွဲတစ်ခုဖြစ်ပြီးမဲပေးမဲ့သူတွေကလည်းမနေ့3နာရီကလေးကလာရောက်ဆောင်ဆိုင်နေတာတွေရှိသလိုစိတ်ဝင်စားမှုတွေလည်းအများကြီးတွေ့မြင်နေရပါတယ်ကျွန်တော်အောင်ကိုလက်ပါ